ကာဇာကဲမြောက်ဒေသစီတို့အကူအညီများဆက်လက်ရောက်ရှိလာမယ်လို့အမေရိကန်ပြည်ထောင်စုကအော်တိုဘာ22ရက်မှာကတိပြုခဲ့ပြီးနောက်အော်တိုဘာ23ရက်ကအကူအညီများတည်ဆောင်လာတယ်။နောက်ထပ်ယင်းတန်းတစ်ခုဟာပိတ်ဆို့ကန်ကာဇာဒေသထဲသို့ဝင်ရောက်လာခဲ့ပါတယ်။ ရာဖာမြို့မှတစ်ဆင့်ထရက်ကားတရာစဉ်ကြောင့်ထပ်မံရောက်ရှိလာခဲ့ပြီးအော်တိုဘာ22ရက်နေ့24ရက်တို့မှာလည်းဂါဇာဒေသသို့စုစုပေါင်းထရက်ကား34စီးရောက်ရှိလာခဲ့တယ်လို့အီဂျစ်ချက်ချွေနေအဖွဲ့တာဝန်ရှိသူတို့ကပြောကြားခဲ့ပါတယ်။ကုလသမဂ္ဂကဂါဇာဒေသကနှစ်တသမာ၄သိန်းလိုအပ်ချက်နှစ်ပြည့်မီရဲ့တရက်လျင်ထရက်ကား စီးတရာခန့်ရောက်ရှိလာရန်လိုအပ်မယ်လို့ခန့်မှန်းထားပါတယ်။ ဒါသောနောက်ထပ်အကူအညီများစွာလိုအပ်နေတဲ့လူလဲ၎င်းကဆိုပါရီဥရောပသမဂ္ဂနိုင်ငံသားမူဝါဒရေးရာအကြီးအကဲဂျိုးဆပ်ဘော်ရဲကလည်းဂါဇာဒေသစီတို့အကူအညီများပုံမလင်းမြန်စွာရောက်ရှိရေးအတွက်တိုက်တွန်းထားပြီးဥရောပသမဂ္ဂအနေဖြင့်အစ္စရေးဟာမတ်စ်ပဏိပခကိုလူသားချင်းစာနာထောက်ထားမှုအရာခိတရဲဆိုင်ရေးအတွက်တောင်းဆိုရန်အခြေတင်ဆွေးနွေးနေတယ်လို့လည်း၎င်းကပြောကြားခဲ့ပါရီ။ ဤကျမကာဇာဒေသသို့ဝင်ရောက်ခွင့်ပြုထားတဲ့လူသားချင်းစာနာမှုအကူအညီများတင်ဆောင်လာတဲ့ထရက်ကားတာစစ်အနေငယ်မျှသာလုံလောက်မှုမရှိဘဲလျှက်စစ်တအားထုတ်လုပ်ရန်နဲ့တောက်တုံးရရရှိရေးအတွက်အထူးလိုအပ်နေတယ်လို့၎င်းကဆိုပါရီ။လူသားချင်းစာနာထောက်ထားမှုအရာအပြစ်ခက်ရစေရန်ကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်၏ပန်ကြားချက်နှင့်ပတ်သက်ပြီးအဖွဲ့ဝင်နိုင်ငံကြားရင်ဝင်ကြီးများကဆွေ
ဒီနေ့ကစတင်လှုပ်ဆောင်ခဲ့ခြင်းကြောင့်အစ္စရေးဘက်မှအရသားအများစုအပါအဝင်လူထောင်လျာကျော်တေဆုံးခဲ့တယ်လို့အစ္စရေးတာဝန်ရှိသူများကပြောကြားပါတယ်။အစ္စရေးကလက်တော့ပြန်သည့်အနေနဲ့ဂါဇာဒေသကိုဘုံကျဲတိုက်ခိုက်မှုများမရမနာလှုပ်ဆောင်ခဲ့ခြင်းကြောင့်ပါလက်စတိုင်း၄၆၀၀ကျော်တေဆုံးခဲ့ရတယ်လို့သိရပါတယ်။